ပါပြီ这就下面。ဒါရကုန်ဥစနာစားပြီးဆိုတော့ 哎，ရလား Này, lực để cái gì vậy? ဒါရကုန်ဥလို့ခေါ်တယ်ကန်းချိန်မှာစားတာနော် ကျန်ရတာလို့ อืม Hay là cái lùi điều dán chạy. Gì khoan hả? ဆရာရယ်စီးချိုသမားတွေတော့ကောင်းတယ် ငွေဆောင်မြို့မတရားဝယ်ပြီးတော့မှကိုယ်တိုင်กินတာပေါ့နော်ဒါကြောင်ငါတော်တော်ကောင်းတယ်သုံးအောင်ကောင်းတော့ပါဟော ဒါပါလေကန်းချိန်မှာလာရောင်းတဲ့ ပဇွန်ဒုတ်ထိုးပုံ ပဇွန်ဒုတ်ထိုးဆိုင် ဟိုတယ်ဆိုင်လို့လည်းခေါ်တာမမြတ်စား
ဓာတ်ပိုင်ငါးတွေ ကြောက်ရတယ် ဇလားပြားနဲ့အတူတူပဲထင်တယ်နော် တူတူကောင်းတယ်ကြောယူတယူပဲကြီးအသားကြီးပဲ ပင်လယ်ငါး ကြောက်ငါလို့ခေါ် ဒါကြားပါစုံ ဒါအကင်မုံလေးဝယ်လိုက်တယ်မင်းကဒီတိုင်းလဲလက်နေတော့တော်တော်စားကောင်းတယ် တက်မြသီးလေးညှစ်လိုက်တော့မှုေးပြီးတော့ ဟုတ်ဟာ sauce ကတော့ rain made sauce ပဲရာကုန်ကဖူဖူပြီးချင်းအဲ့လိုချက်ပတ်ဆယ်ရဲ့နေတော့မှစားလို့ရှင်ပို့ချွဲပြီးတော့သူ့ရဲ့ဟိုဟာကစုံဥလိုမျိုးစိုက်ဘယ်လိုပြောမလဲကစုံ စိ ဥ တ် လို တော့ မျိုး အရသာလေးပေါ့ อืม ကြံရတာလူလေးနည်းနည်းပါ သူ့ရဲ့ပုံစံကစုံဥလိုမျိုးအဲ့ဒါမှခွာလို့ရှိရင်လေသူ့ရဲ့ technique ကရှိတယ်ဒီလိုပဲခွာလိုက်လို့ရှိရင်မရသူ့ရဲ့အပေါ်မှာလေဒီလိုအဖြူဖြူလေးရှိတယ်အဲ့ဒါကိုလုံးဝကိုပြောင်းမြန်ခွာပြီးတော့မှလေအတွင်းထဲကဒီလိုအယောင်လေးပဲကျန်တော့တဲ့အဲ့ဆိုရင်ချိုးတယ်ဒါမဲ့လေခုနတပတ်10ရက်လောက်နေမှချိုးတာပြီးတော့စီးကြို ခုမခွာအောင်အားစား စီးကြိုသွေးတိုးသမားတွေအတွက်တော်လေးကောင်းတယ်ပြီးတော့1 man ဒါစားပြီးရင်1 man 哪里下来？我把关注一下。 ဒီဘက်ကိုပြစ်လာပြီ ဟဲ့စီးအောင်ကြော်သွားပြီကြည့်အောင်မလုပ်နေငါပဒဲတူရပါပြီ ဟိုမှာမပြန်ခင်လေးလမ်းလျှောက်နေဝင်တော့မယ်ဟိုမှာရောလိုက်စုအဲ့ဒါပြန်လာလည်းပြန်တော့မယ်ဒါအဲ့ဒါကြီး 知道吗？所以啊，对小丑也得做一多吧。人家这个偏上那谁比较好？ အေးဘယ်လိုဖြစ်နေလဲဘယ်တရား အာအန်တီမဆိုင်ကစီရရဲ့သူကဖီလင်းရဲ့အဲကောင်း သူများကျွန်းပါဒီဘက်ကတော့မယ်ဒီဘက်ပဲ မပုံစံ သူ တာ ကချစ်သူတွေခဏခဏလာတယ်ဆိုလို့တဲ့ချစ်သူများကျွန်း စ ဒါ တော့ တော့ ရေတူမကျွန်းနဲ့ရေတူမကျွန်းကနေပြီးတော့ချစ်သူတွေခဏခဏလာလဲဆိုရင်ချစ်သူများကျွန်းဆိုပြီးဖြစ်သွား ဟို9နာရီဆိုရေပြန်တက်မှာဒီညရေကြီးကြီးပဲဖုံးသွားမှာ တာ好，继续吧。